ချိန်ခါမဟုတ်မိုးရွာတုံမှုကြောင့်ကရင်နီပြည်ရှိစစ်ဘေးရှောင်စခန်းတွေမှာနေအိမ်အမိုးကတွေပျက်စီးခဲ့ပြီးထွက်ဝယ်ဖို့လည်းခက်ခဲနေကြတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်ဒီသတင်းကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်ကရင်နီပြည်ပရူဆိုနောက်ဖက်ချမ်းရှိအင်ချီ80အင်ရှိတဲ့ရွှေညောင်ကုန်းစစ်ရှောင်စခန်းမှာဧပြီလ17ရက်နေ့ကအချိန်ခါမဟုတ်ရုတ်တရက်မိုးရွာပြီးလေပြင်းတွေတိုက်ခတ်ခဲ့လို့အမိုးကများပျက်စီးကုန်ပါတယ်အဲ့ဒီဘက်ကအချင်းနေကိုတော့စစ်ဆောင်တွေကိုကူညီပေးနေတဲ့ကရောလူငယ်စီယုံ KWYO တာဝန်ရှိသူတယောက်ကခုလိုပြောပါတယ်။ကားပဲရှင်ညာကုန်းစခန်းစခန်းကပါလို့ကစခန်းကမိုးကြီးပြီးတော့လေကြီးတော့အကုန်လုံးပါအကုန်လုံးပေါ့နော်။တွန်းနဲ့မူထားတဲ့အိမ်တော့အကုန်လမ်းနေအဲ့လိုမျိုးဖြစ်သွားတာ။အဲ့လိုမျိုးအကြောင်းမို့သူတို့တော့တဲ့အရေးပေါ်ခုလိုအပ်နေတဲ့အနေထားမျိုးဖြစ်နေတယ်။ရှင်ညာကုန်းစစ်ဆောင်စခန်းကစစ်ဘေးရှောင်နေအိမ်52လုံးအမိုးတွေပျက်စီးခဲ့ပြီးမိုးကာရီအရေးပေါ်လိုအပ်နေပါတယ်။ကြံနေအလုံး30ကျော်ကအမိုးကာရီလည်းတနစ်နီးပါးအုံပြူထားပြီးဖြစ်လို့ဆွေးမြေ့စာပြူလာပြီးဖြစ်တာကြောင့်အမိုးတွေအလုံးအစ်စ်လဲလဲဖို့လိုအပ်နေပြီလို့စစ်ဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။သူတို့ခုလိုလွတ်ဆဲတချို့ကတော့ခံမဆောင်တွေရှိရလေနော်သူတို့ဆောက်တာတဲ့ခံမဆောင်မှာချွတ်နေတယ်။ချွတ်ကြတဲ့ရွာထဲမှာသူတို့ရဲ့ဟောဆွေမျိုးအတိတွေထဲမှာပြန်ပြီးတော့ဟောသွားနေတဲ့ဟာမျိုးတွေတော့လောက်ရတာပေါ့အဲ့လိုမျိုးတော့ချိန်တွေရှိတော့လေမင်းဒုက္ခဆိုရင်အလူရှင်တွေလာရောက်လူဒန်းမှုရှိခဲ့ပေမဲ့အခုနှစ်မှာတော့အလူရှင်ရှာပါမှုကြောင့်လက်ရှိအချိန်ထိအမိုးတွေအတက်မလဲရသေးဘူးလို့ဆိုကြပါတယ်ဖရဆိုနောက်ဖက်ချမ်းရှိစစ်ဆောင်စခန်းတွေအပြင်ပြည်နယ်အတွင်းစစ်ဆောင်အများဆုံးနေထိုင်တဲ့ဒီမိုဆိုနောက်ဖက်ချမ်းရှိစစ်ဆောင်စခန်းတွေမှာစစ်ဆောင်ကာလကြာလာတဲ့နဲ့အမျှမူကတဲတွေနဲ့နေထိုင်ကြရတဲ့စစ်ဆောင်တွေအတွက်လိုအပ်မှုကပိုများတယ်လို့ Greeny လူသားချင်းစာနာထောက်ထားမှုအတွင်း KHT တာဝန်ရှိသူတယောက်ကခုလိုပြောပါတယ်ဆွေမျိုးတိုင်းနဲ့ရှိပါတယ်ဆစ်ဆောင်တွေအားလုံးတော်တော်များရှိကြတယ်ဆက်စပ်တစ်ဖြုတ်တော့နေလို့ဆင်ပြေတယ်ပေါ့နော်ရေရှည်ကြလာတဲ့ခါကျတော့ဟိုဘယ်လိုပြောမလဲတိတဲ့တိုင်းပဲပေါ့နော်ဟိုအလဲတဘောပဲရတယ်ဗျဆွေမျိုးတိုင်းဆိုတဲ့ရေရှည်ကြကြနေနေမကောင်းဘူးပေါ့နော်အဲ့လိုတဘောမျိုးတက်ရောက်နေတဲ့ခါကျတော့ဟိုဆွေပြောင်းတာဒီမူကတလဲပဲနဲ့နေတာပို့ပြီးတော့များတယ်ပေါ့နော်ဟုတ်ရခိုင်လုံးကတော့ဆစ်ပေးဆောင်တဲမူကိုင်နဲ့နေတဲ့အဖွဲတွေကတော့90ရခိုင်လုံးတော့ရှိတယ်ဗျအော်အစွေမျိုးတိုင်းအိမ်မှာနေတဲ့အိမ်တော်စုကြီးကြတော့30ရာခိုင်နှုန်းရှိပါတော့ဒီမော့ဆိုနောက်ဖက်ချမ်းမှာစစ်ဆောင်ဥယျာဉ်တသိန်းနီးပါးရှိပြီးမိုးကတဲနဲ့နေထိုင်တဲ့စစ်ပေးရှောင်တွေအတွက်မိုးရာသီအမီအမိုးတွေလဲလဲဖို့လိုအပ်တယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်မိုးက18ပေပတ်လည်တစ်ထည့်ကိုအရင်ကကျပ်3000ခွဲရှိရာကနေပြီးခဲ့တဲ့နှစ်မှာတော့ကျပ်4200အထိမြင့်တက်ခဲ့ပြီးအခုဆိုရင်ဝယ်လို့တော့မရတော့ဘူးလို့ဆိုကြပါတယ်ဂရနီပီတွင်းကစစ်ပေးရှောင်အများစုဟာစစ်ဆောင်တက်တန်း3နှစ်နီးပါးရှိနေပြီဖြစ်ပြီးမိုးကတွေအပြင်စာနာရိတ်ခါတွေလည်းလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်